မင်္ဂလာပါဒီဇင်ဘာလ9ရက်နေ့နနက်ခင်းသတင်းအစီအစဉ်ရဲ့နနက်9နာရီခွဲသတင်းတွေကိုဒိုင်ထိုလင်တင်ဆက်မှုအစီအစဉ်စတင်တော့မှာဖြစ်ပါတယ်ဒီကနေ့မှာတင်ဆက်ပေးခြင်းတဲ့သတင်းတွေမှာဆိုရင်တော့ COVID-19 ဓာတ်ခွဲအတည်ပြုလူနာစုစုပေါင်း3သိန်းနီးပါးရှိလာခဲ့ပြီးတေဆုံးသူ2000ကျော်ရှိနေတယ်ဆိုတဲ့သတင်းမြန်မာစံကုန်သည်များနှင့်ရွှေလီအခြေစိုက်စံကုန်သည်များထံပေးရန်ရှိသည့်ငွေကျပ်သိန်းပေါင်း3သိန်းကျော်မပေးဘဲတရုတ်စံကုမ္ပဏီပိုင်ရှင်ထွက်ပြေးတင်းရှောင်နေတယ်ဆိုတဲ့သတင်းမန္တလေးခရိုင်တွင်မြို့နယ်ကျော်ဝင်ထွက်သွာလာခွင့်ကရရှိရေးထုတ်ရွာ၌လူစုလူဝေးဆက်လက်ဖြစ်ပေါ်လျက်ရှိပြီးသက်ဆိုင်ရာ၏စီမံခန့်ခွဲမှုများအပေါ်ဝေဖန်မှုများရှိနေတဲ့ဆိုတဲ့သတင်းမူဆယ်မြို့တွင်လူ3ဦးကလူမြင်ကွင်း၌တနက်ထောက်ကအတင်းအဓမ္မဖမ်းဆီးခေါ်ဆောင်သွားခံရသည့်အမျိုးသမီးပြန်လည်လွတ်မြောက်လာတဲ့ဆိုတဲ့သတင်းအစားရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့ပြည်တွင်းသတင်းတစ်ပုဒ်ကတော့COVID-19 ဓာတ်ခွဲအတည်ပြုလူနာစုစုပေါင်း3သိန်းနီးပါးရှိလာပြီးသေဆုံးသူ2000ကျော်ရှိနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပါ။ကျန်းမာရေးနဲ့အားစားဝန်ကြီးဌာနရဲ့ဒီဇင်ဘာလ6ရက်နေ့ည8:00နာရီချိန်ထုတ်ပြန်ချက်တွေအရ COVID-19 လူနာအသစ်1108ဦးထပ်မံတွေ့ရှိခဲ့တာကြောင့်ဓာတ်ခွဲအတည်ပြုလူနာစုစုပေါင်းဟာ99,155 ဦးရှိလာပြီးသေဆုံးသူ29ဦးထပ်တိုးခဲ့တာကြောင့်လည်းစုစုပေါင်းသေဆုံးသူဦးရေဟာ2110ဦးရှိပြီဖြစ်တယ်လို့သိရှိရပါတယ်။ဒီဇင်ဘာလ9ရက်နေ့ည8:00နာရီမှဒီဇင်ဘာလ6ရက်နေ့ည8:00နာရီတွင်ဓာတ်ခွဲနမူနာ18540ခုကိုစစ်ဆေးပြီးစီးခဲ့ရမှာအဆိုပါ COVID-19 ရောဂါဓာတ်ခွဲအတည်ပြုလူနာအသစ်1108ဦးကိုတွေ့ရှိခဲ့ရတာဖြစ်ပါတယ်။ဒါအပြင်ဓာတ်ခွဲအတည်ပြုလူနာတွေနဲ့1254ဦးဆေးရုံမှဆင်းခွင့်ရရှိခဲ့ပြီးစုစုပေါင်းဆေးရုံမှဆင်းခွင့်ရသူဟာ89,636ဦးရှိပြီဖြစ်ပါတယ်။ COVID-19 အတည်ပြုလူနာတွေနဲ့ထပ်တိုးသေဆုံးလူနာ29ဦးမှာရောဂါအခန်းရှိသူ25ဦးပါဝင်တယ်လို့လည်းသိရှိရပါတယ်။ဒါကြောင့်မြန်မာနိုင်ငံမှာလက်ရှိချိန်ထိဓာတ်ခွဲနမူနာပေါင်း1,868,365 ခုကိုစစ်ဆေးပြီးစီးခဲ့ရမှာ COVID-19 ဓာတ်ခွဲအတည်ပြုလူနာစုစုပေါင်း99,155 ဦးတွေ့ရှိခဲ့ပြီးဆေးရုံမှဆင်းခွင့်ရရှိသူ89,636 ဦးရှိကသေဆုံးသူ2,110ဦးရှိလာပြီဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအတွင်းမှာအသွာလာကန့်သက်ထားရှိရာနေရာတွေကဓာတ်ခွဲအတည်ပြုလူနာများနှင့်အနီးကပ်ထိတွေ့ခဲ့သူတွေအနက် negative အဖြေထွက်ရှိခဲ့သူ1153ကို၎င်းတို့ရဲ့နေအိမ်တွေမှာအသွားလာကန့်သက်ထားရှိကစောင့်ကြပ်ကြည့်ရှုနေရလို့လည်းသိရှိရပါတယ်။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့မြန်မာစံကုန်သည်များနှင့်ရွှေလီအခြေစိုက်စံကုန်သည်များထံပေးရန်ရှိသည့်ငွေကျပ်သိန်းပေါင်း3သိန်းကျော်မပေးဘဲတရုတ်စံကုမ္ပဏီပိုင်ရှင်ထွက်ပြေးတင်းရှောင်နေရတဲ့သတင်းကိုတင်ဆက်ပေးမှာပါ။တရုတ်နိုင်ငံဟူပေပြည်နယ်မှစံကုမ္ပဏီပိုင်ရှင်တဦးဟာမူဆယ်မန္တလေးကစံကုန်သည်တွေနဲ့တရုတ်နိုင်ငံရွှေလီအခြေစိုက်စံကုန်သည်တွေထံကိုပေးဆောင်ရန်ရှိနေတဲ့ငွေကျပ်သိန်းပေါင်း3သိန်းကျော်ကိုမပေးဘဲထွက်ပြေးတင်းရှောင်နေရလို့သိရှိရပါတယ်။အဆိုပါစံကုမ္ပဏီပိုင်ရှင်ဟာမြန်မာနိုင်ငံကစံကုန်သည်တွေထံမှကျပ်ငွေသိန်းပေါင်း26,000ကျော်နဲ့တရုတ်နိုင်ငံရွှေလီအခြေစိုက်စံကုန်သည်တွေထံမှကျပ်သိန်းပေါင်း8,000ကျော်ကိုမပေးဘဲထွက်ပြေးတိမ်းရှောင်နေတာဖြစ်တယ်လို့မူဆယ်စံစပါးကုန်စည်တိုင်းဒုတိယဥက္ကဋ္ဌဦးမင်းသိန်းက၎င်းရဲ့ Facebook စာမျက်နှာမှာရေးသားဖော်ပြထားပါတယ်။အဆိုပါကိစ္စနဲ့ပတ်သက်ပြီးမူဆယ်စံစပါးကုန်စည်တိုင်းမှာစီဝေးခေါ်ယူပြီးအစည်းအဝေးဆုံးဖြတ်ချက်ဖြင့်လိမ်လည်သွားတဲ့တရုတ်နိုင်ငံသားကိုဥပဒေကြောင်းအရတရားစွဲဆိုနိုင်ဖို့အတွက်စီးပွားရေးနှင့်ကုသရေးဝန်ကြီးဌာနကနေတစဉ်နှစ်နိုင်ငံတန်တမန်စစ်နဲ့ဆွေးနွေးပြီးဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့လည်းမူဆယ်စံစပါးကုန်စည်တိုင်းဒုတိယဥက္ကဋ္ဌဦးမင်းသိန်းကအခုလိုပဲပြောပါတယ်။တို့ကမနက်ဖြန်အစည်းအဝေးလုပ်ပြီးတော့တို့ကမူဆယ်စံစပါးကုန်စည်တိုင်းကနေကြေညာလိုက်တယ်ကျွန်တော်တို့အခုဆိုရင်တရုတ်နိုင်ငံလိမ်သွားတယ်ဒီလိမ်သွားတဲ့အထဲမှာချေးပါသွားတဲ့လူများကျွန်တော်တို့ဒိုင်ဝင်လာပြီးစီးရင်ပေးတာအတိအကျဘလောက်ပါတယ်ဆိုတော့အဲ့တော့ကျွန်တော်ကစီးပွားကူတာမိတစ်ချက်ဒီနေ့ကတမန်အစ်စ်နဲ့ဒါဆက်လက်ပြီးဆွေးနွေးပြီးသူ့ကိုတရားစွဲဆိုတင်ဆွဲဆိုမယ်သူကတရုတ်နိုင်ငံအတိမပြုထားတဲ့ကုမ္ပဏီတစ်ခုကိုလိုက်ချပြီးတော့ရဲတွေနဲ့လိုက်ချပြီးရှာခိုင်းတယ်တရားစွဲတင်ဆွဲမယ်ဆိုပြီးတော့စီစဉ်ထားတယ်ဘယ်တော့မှအစည်းအဝေးတော့မလုပ်ရသေးဘူးအစည်းအဝေးလုပ်ပြီးကမှပဲအတိအကျပြောလို့ရတော့မှာဘယ်လိုဆက်လုပ်မလဲလက်ရှိမူဆယ်နယ်ဆက်ကုန်သွယ်ရေးဆန်ရောင်းဝယ်မှုမှာထိခိုက်မှုမရှိဘဲဆက်လက်အယောင်းဝယ်ဖြစ်နေပြီးတရက်ကိုစံအိတ်ရီ4000ခွဲနဲ့9000ကျာပုံမှန်ဝင်ဒီကတရုတ်နိုင်ငံရွှေလီဘက်ကိုလည်းအိတ်ရီ4000ခွဲနဲ့9000ကျာတရားဝင်ရောင်းဝယ်နေကြဆဲဖြစ်တယ်လို့သိရှိရပါတယ်။ဆက်စပါးစားသုံးတဲ့ကမ္ဘာနိုင်ငံအသီးသီးမှာတဘာဝဘေးများကြောက်ရောက်နေခြင်းCOVID-19 ရောဂါဖြစ်ပေါ်နေခြင်းတို့ကြောင့်
စံထွက်နှုန်းရော့ကျနေပြီးစံဝယ်လိုအားမြင့်တက်နေမှုနဲ့အတူစံစပါးဈေးနှုန်းများပါမြင့်တက်လျက်ရှိနေစဉ်တွင်မြန်မာနိုင်ငံမှာလည်းရာသီဥတုဖောက်ပြန်မှုတွေကြောင့်စပါးထွက်နှုန်းမှာ10%နှုန်းမှာ15%ခန့်ရော့ကျခဲ့တယ်လို့လည်းသိရှိရပါတယ်။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့မန္တလေး KI တွင်မြို့နယ်ကျော်ဝင်ထွက်သွာလာခွင့်ကတ်ရရှိရေးထုတ်ယူရာ၌လူစုလူဝေးဆက်လက်ဖြစ်ပေါ်လျက်ရှိပြီးတပ်ဆိုင်ရာ၏စီမံခန့်ခွဲမှုများအပေါ်ဝေဖန်မှုများရှိနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီဇင်ဘာလ9ရက်နေ့မှစတင်ကမန္တလေး KI တွင် Stay at Home သတ်မှတ်ထားခြင်းကြောင့်မြို့နယ်ကျော်ဝင်ထွက်သွာလာခွင့်ကတ်ရရှိရေးအတွက်ထုတ်ယူရာ၌လူစုလူဝေးဆက်လက်ဖြစ်ပေါ်လျက်ရှိပြီးတပ်ဆိုင်ရာ၏စီမံခန့်ခွဲမှုတွေအပေါ်ဝေဖန်မှုများရှိနေပါတယ်။ဝင်ထွက်သွားလာခွင့်ကံများထုတ်ယူရန်လာရောက်လျှောက်ထားသူများပြားနေခြင်းကြောင့်လူစုလူဝေးများဖြစ်ပေါ်လျက်ရှိပြီးလိုအပ်သည့်အထောက်အထားများနှင့်ပတ်သက်ပြီးအသိပေးထားမှုမရှိခြင်းစာရွက်စာတမ်းကြေးများကောက်ခံနေခြင်းဈေးဝယ်ခွင့်ကံများဖြင့်နေထိုင်ရာမြို့နယ်အတွင်းသွားလာရန်၌ကန့်သက်တားဆီးမှုများရှိနေခြင်းမွန်တက်12နိုင်ကျော်လွန်ပါကအပြင်ထွက်သွားလာနေသူများကိုမိသူမြသွားလာခွင့်မပြုဘဲဈေးဝယ်သွားလာခွင့်အခြားမြို့နယ်ကျော်သွားလာခွင့်ကံများဖြင့်ပင်ခွင့်ပြုပေးမှုမရှိခြင်းစသည့်ပြဿနာများဖြစ်ပေါ်လျက်ကြောင်းစုံစမ်းသိရပါရယ်။ပသိမ်ကြီးမြို့နယ်ထွေအုပ်ရုံးသို့မြို့နယ်ကျော်ဝင်ထွက်ခွင့်လာရောက်ပြုလုပ်သူတဦးကအခုလိုပြောပါရယ်။ဒါပေမဲ့ကျွန်တော်တို့ကမြို့နယ်ကူးမှကျွန်တော်တို့ကစီးပွားရေးလုပ်ငန်းအဆင်ပြေမှာ။မရီယာမြို့နယ်ဆိုရင်မန္တလေးခရိုင်ထဲမှာမပါဘူး။အဲ့တော့ကျွန်တော်တို့ကဒါကိုတွားဖို့လာဖို့အတွက်ကိုအဆင်ပြေဖို့အတွက်ကနံပါတ်1ကကြီးပါမှာဒီတိမ်မှာတယောက်ပဲထွက်မယ်ဆိုတော့ဈေးဝယ်ခွင့်ဆိုတဲ့ကတ်ကိုလည်းကျွန်တော်ယာယီမှုစီမှာကျွန်တော်တောင်းခဲ့ရပါတယ်တောင်းခဲ့ရတာပေါ့ဗျာလာပို့တာမဟုတ်ဘူးလာပေးတာမဟုတ်အမှန်ဖြစ်နေတာတော့ယာယီမှုစေမှုကြီးပါဥချိမှုကအိမ်တိုင်းမှာလိုက်ပေးလိုက်ရင်ပြီးသွားတဲ့ကိစ္စလူစုလူဝေးမဖြစ်ချင်လို့ဖြည့်ရှင်းတဲ့ပြဿနာကဘာဖြစ်လဲဆိုတော့တောင်းရတဲ့ပြဿနာဆိုလူစုလူဝေးရယာယီမှုကြီးပါဥချိမှုမှာတွိုင်းမှာလူစုလူဝေးသွားဖြစ်တယ်ဒုတိယပြောချင်တာကမြို့နယ်ကူဆိုတဲ့လက်မှတ်ကိုယူဖို့ကပသိမ်ကြီးမြို့နယ်စီမံခန့်ခွဲမှုရုံးမြို့နယ်ထွေထွေအုပ်ချုပ်မှုရုံးမှာတွိုင်းမှာကျွန်တော်တို့ကတွားလျှောက်ရတယ်။ဘာတွေလိုအပ်ချက်ရှိလဲ။လျှောက်ဖို့အတွက်ကိုမဖြစ်မနေကျွန်တော်တို့ကလျှောက်ရမှာ။ဘာတွေလိုအပ်ချက်ရှိလဲဆိုတာကိုလည်းတိတိကျကျနေဥပဒေရညွှန်ကြားချက်ရထုတ်ပြန်ထားတာမရှိဘူး။ဈေးတဲ့တူကလည်းအခက်ခဲတွေကိုအခုလိုပြောပါရယ်။ကျွန်တော်တို့ကဈေးတဲ့ဖြစ်တဲ့အတွက်ဈေးသွားဝယ်ရတာမျိုးတွေရှိတယ်။အဲ့တော့ကျွန်တော်တို့ကဒီမျိုးနယ်တစ်မျိုးနယ်နဲ့တစ်မျိုးနယ်ဝင်ထွက်သွားလာကတ်တွေကကျွန်တော်တို့ကမဖြစ်မနေယူထားဖို့လိုတာပေါ့နော်ယူထားဖို့လိုတဲ့အခါကျတော့ဒီကတ်တွေကိုကျွန်တော်တို့ကလှုပ်တဲ့အခါမှာဒီရကြေးအုပ်ချုပ်အဆင့်နဲ့လှုပ်လို့လည်းမရဘူးကျွန်တော်တို့ဒီမြို့နယ်စီမံခန့်ခွဲမှုကော်မတီဖြစ်တဲ့ထွေအုပ်ကိုကျွန်တော်တို့သွားလှုပ်တဲ့အခါမှာလည်းထွေအုပ်ကဒါကိုအဆင်ပြေအောင်ဆောင်ရွက်ပေးနိုင်တာလည်းမရှိတဲ့အတွက်ကျွန်တော်တို့ကဒီဈေးသွားဝယ်တဲ့အခါမှာဘယ်လိုမျိုးဒီကတ်တွေကိုမတုံးအောင်ဒီလိုမျိုးနယ်ကြော်ကွင်းကွက်တွေလှုပ်ပေးမထားတဲ့အတွက်ကျွန်တော်တို့ကဘယ်လိုလုပ်ရမလဲပေါ့နော်အဲ့အတွက်ကျွန်တော်တို့မှအရန်အခက်အခဲဖြစ်တယ်ဒီကျွန်တော်တို့ကဒီဈေးဝယ်ပြီးမှဈေးရောင်းရတယ်ကျွန်တော်တို့ကများသောအားဖြင့်မျိုးတယ်ပေါ့နော်ဟိုမှာ42လမ်းလို့ဈေးမျိုးမှာကျွန်တော်တို့ကကုန်စိမ်းသွားဝယ်တယ်ကုန်စိမ်းသွားဝယ်ပြီးမှကျွန်တော်တို့ကနောက်ရက်ဒီမှာပြန်ရောင်းတဲ့အတွက်ဟိုဒီလိုမျိုးတွေအခက်အခဲဖြစ်နေတဲ့အတွက်ကျွန်တော်တို့ကဒီကုန်စိမ်းဝယ်ဖို့နောက်တစ်ခုကမျိုးနဲ့ကြော်ပြီးတော့ဒီကုန်စိမ်းဝယ်ဖို့အတွက်တွေဟိုဒီလိုကတ်တွေကိုလုပ်ပေးတာတွေကအဆင်မပြေဘူးဖြစ်နေတယ်လက်ရှိမှာတော့မန္တလေး KI Stay at Home မြို့နယ်အတွင်းအသိပေးထုတ်ပြန်ချက်များနဲ့ပတ်သက်ပြီးလိုက်နာမှုမရှိသူများအားအရေးယူဆောင်ရွက်လျက်ရှိပြီးထို့သောအရေးယူရရင်တန်ငွေ9000ပေးဆောင်ခြင်းရန်အရေးယူဆောင်ရွက်လျက်ရှိကြောင်းသိရပါတယ်။မန္တလေး KI တွင် Stay at Home သတ်မှတ်ထားခြင်းကြောင့်မြို့နယ်ကျော်လွန်ကဝင်ထွက်သွားလာခွင့်ကရရှိရေးအတွက်ထုတ်ယူရမှသက်ဆိုင်ရာအုပ်ချုပ်ရေးမှုများကငွေကောက်ခံမှုများရှိနေသဖြင့်ထိုကဲ့သို့ငွေကောက်ခံနေသည့်အုပ်ချုပ်ရေးမှုများကိုဖော်ထုတ်အရေးယူဆောင်ရွက်သွားမည်ဖြစ်ကြောင်းမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်
တာဇော်မြင့်မောင်က၎င်း၏ Facebook မှာရေးသားထားပါတယ်။မန္တလေးခရိုင်တွင်ထုတ်ပြန်ထားသည့်ညွှန်ကြားချက်များအားဒီဇင်ဘာ9ရက်မှ18ရက်ထိလိုက်နာဆောင်ရွက်ရနှင့်လိုက်နာဆောင်ရွက်ခြင်းမရှိပါကတည်ဆဲဥပဒေများအရအရေးယူဆောင်ရွက်သွားမည်ဖြစ်ကြောင်းမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ကဒီဇင်ဘာ2ရက်နေ့ကထုတ်ပြန်ခဲ့ခြင်းဖြစ်ပါတယ်။မန္တလေးခရိုင်တွင်ဒီဇင်ဘာ6ရက်ထိ COVID-19 အတည်ပြုလူနာ9800ကျော်နှင့်သေဆုံးသူ64ဦးရှိကြောင်းမန္တလေးတိုင်းဒေသကြီး COVID-19 ရောဂါကာကွယ်ထိန်းချုပ်ကုသရေးနှင့်အရေးပေါ်တုံ့ပြန်ရေးကော်မတီစည်းရင်းများအရသိရပါတယ်။ဆက်လက်ပြီးတော့မူဆယ်မြို့တွင်လူ3ဦးကလူမြင်ကွင်း၌တနက်ထောက်ကအတင်းအဓမ္မဖမ်းဆီးခေါ်ဆောင်သွားခံရသည့်အမျိုးသမီးပြန်လည်လွတ်မြောက်လာတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ခရိုင်မူဆယ်မြို့စွမ်းစော်ရက်ကွက်ခိုဝင်းနယ်မြေမှာအထည်ဆိုင်ဖွင့်လှစ်ထားတဲ့အမျိုးသမီးတဦးကိုလက်နက်ကိုင်းဆောင်ထားသူလူ3ဦးကဒီဇင်ဘာလ6ရက်နေ့နနက်8:15မိနစ်ခန့်အချိန်ခန့်ကစွမ်းစော်ရက်ကွက်နဲ့ခိုဝင်းရက်သွားကားလမ်းမပေါ်မှာတနက်6ကအတင်းအဓမ္မဖမ်းဆီးခေါ်ဆောင်သွားခံရမှုဖြစ်ပွားပြီးတဲ့နောက်ညနေ3:45မိနစ်အချိန်ခန့်မှာပြန်လည်လွတ်မြောက်လာခဲ့တယ်လို့သိရှိရပါတယ်။အဆိုပါဖမ်းဆီးခေါ်ဆောင်ခံလာရသည့်မျိုးသမီးဟာလူမားပြီးဖမ်းဆီးခံရတဲ့သဘောဖြစ်ကြောင်းဆွေမျိုးနီးတော်ဆက်သူတဦးကအခုလိုပဲပြောကြားခဲ့ပါတယ်။အကိုရင်ဟုတ်တယ်ပြန်လွတ်လာပြီတဲ့ကိုဘလို့ကြောင်းပြန်လွတ်လာတော့ကျွန်တော်လည်းကမင်းအလုပ်ဆုံးနေအဲ့လိုပဲပြောလိုက်တယ်ပေါ့နော်။ပြန်တော့လွတ်လာပြီဆိုတော့တကယ်တော့ဟုတ်တယ်တဲ့အဲ့လိုပဲပြောခဲ့လို့ဟုတ်ကဲ့ဒီဇင်ဘာလ6ရက်နေ့နနက်8:15မိနစ်ခန့်အချိန်ခန့်ကမူဆယ်မြို့စွမ်းစော်ရက်ကွက်ခိုဝင်းနယ်မြေ၌အထည်ဆိုင်ဖွင့်လှစ်ထားသည့်အသက်39နှစ်အရွယ်မျိုးသမီးတဦးကခိုဝင်းညောင်ပေဈေးသို့ဆိုင်ကယ်ဖြင့်ဈေးဝယ်ထွက်သွားစဉ်မှာစွမ်းစော်ခိုဝင်းသွားကားလမ်းမပေါ်၌ခရောင်မျိုးစားဖြူအောင်ရင်ဖြင့်လူ3ဦးကဆောင်ဆိုင်ပြီးဆိုင်ကယ်အားရက်တန့်စေပြီးလျင်တနက်ထောက်ကလူမြင်ကွင်းမှာပဲအတင်းအဓမ္မဖမ်းဆီးခေါ်ဆောင်သွားခဲ့တာဖြစ်ပါတယ်အဆိုပါဖြစ်စဉ်ဟာမူဆယ်မြို့မှာအခုနှစ်အတွင်းပထမဆုံးကြိမ်ဖြစ်ပြီးရခိုင်ကလည်းအလားတူဖြစ်စဉ်မျိုးဖြစ်ပွားခဲ့မှုတွေရှိခဲ့ပြီးမူဆယ်မြို့လည်းနိုင်စဉ်အနီးဝန်းကျင်မှာလူရဲမှုနဲ့မူဆယ်မြို့ပေါ်မှာတရုတ်ငွေလဲတဲ့အမျိုးသမီးတွေကိုမကြာခဏငွေလူရဲမှုဓမြတိုက်မှုတွေရှိခဲ့ပေမဲ့တရားခံကိုတစ်ကြိမ်တစ်ခါမှမဖမ်းမိခဲ့ဘူးလို့သိရှိရပါတယ်အဆိုပါမျိုးသမီးတဦးကိုတနက်ထောက်အတင်းအဓမ္မဖမ်းဆီးခေါ်ဆောင်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးမူဆယ်မြို့နယ်အတွင်းမှာပိတ်ဆို့ရှာဖွေရေးလုပ်ငန်းတွေလှုပ်ဆောင်ခဲ့ပြီးလက်ရှိအချိန်မှာတော့ပြန်လည်လွတ်မြောက်လာခဲ့ကြောင်းမူဆယ်မြို့မှရဲစခန်းကအတည်ပြုပြောကြားခဲ့ပါတယ်။လေဝင်းတဲ့မနက်ခင်းသတင်းတွေကိုဓာတ်ထုံတင်ဆက်ပေးသွားခဲ့တာဖြစ်ပါတယ်။ကြည့်ရှုနားဆင်ပေးတဲ့အတွက်လည်းကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ။မင်္ဂလာရှိတဲ့မနက်ခင်းလေးဖြစ်ပါစေ။